တော်တော်ငါစိတ်တူနေတယ်ငါနှိရှင်လာများကြီးငါတေချာလောက်ထားတဲ့စပင်းရှင်ကြီးကိုဒီလိုတခဏချင်းကိုတခါတခါဒီပုံပြအောင်လုပ်လိုက်တယ်သူလုပ်တာလားမင်းလုပ်တာလားအကြီးမလုပ်တာလားကျွန်တော်မလုပ်ဘူးလေသမီးလည်းမလုပ်ဘူးလေကျွန်တော်မရောနင်တို့နှစ်ယောက်မလုပ်ဘူးဘယ်သူလုပ်မှာလဲဟုတ်တက်တက်လောက်တာနေမှာပေါ့တက်တက်ကတက်တက်ကလုပ်ဆရာလားဟမ်တက်တက်ဘယ်တော့မှမလုပ်ဘူးဒီမှာလက်ရဲစဲလုပ်လုပ်ရတာနင်တို့နှစ်ယောက်ပဲရှိတယ်ငါ့ကိုငါ့ကိုလက်ရဲစဲလုပ်တာနင်တို့နှစ်ယောက်ပဲရှိတယ်ကဲပြောမှန်မှန်ပြောဘယ်သူလုပ်တာလဲအမှန်တမ်းပြောရင်တယောက်ပဲနာမယ်နော်အပြောရင်နှစ်ယောက်ဆုံးနာမယ်ဒါပဲဟုတ်သူဟမ်သူဘာသူလဲသူသူလောက်တာတယောက်နဲ့ကြောင်လက်ညှိုးထိုးမနေနဲ့လေမနေလောက်တာလေနေလောက်တာလေနေမဲငါရှိမှာကက်ကြီးကိုဒီလိုလုတ်ပြသွားတာနေမဲလုတ်ပြလေကဲအဲ့လေငါကက်ကြီးကိုပဲဒီလိုလုတ်ပြရလေတကယ်ညက်သွားတာသူလေဟဲ့အမနေမဲရှေ့ကနေဝင်သွားပြီးတော့ကက်ကြီးနဲ့ဒီမှာဒီလိုလုံဆုံးပြီးပြောသွားပြီးနေမဲချန်ပြရလေညက်ဖို့อ่ะအဲ့လေဟိုဦးလေအကျံပေးတာနဲ့ကက်ကြီးကိုဒီလိုလုတ်ပြတာသမီးဟုတ်ပါတယ်ဝင်ခိုက်ပါတယ်ဒါမဲ့လေ तू ကကိုထိလက်ရောက်ညက်သွားတာသူကဲအာဟာထူလေအတူတူပဲညောင်ပေါင်းကြာတာလေဟိုတာမနိုင်ပြန်မယ်ဟိုဟုတ်ဟုတ်တယ်တညက်တာတော့တာပါဒါပေမဲ့လေဦးလေးရဲ့ဇပင်ကိုဘင်းနေရညက်ပါဆိုပြီးဇပင်ကိုတေချာကင်ပြီးတော့တေချာဘင်းနေထွပြသွားတာတူတူအဲ့တော့ဘာထူလေဟမ်ညောင်ဆုံးညောင်ဆုံးပေါင်းကြာတာပဲအာဖုန်းလာလို့ဖုန်းလာလို့ခဏခဏလေးတော့ပြင်လက်မြောက်လက်မြောက်ပြောဟုတ်ဟုတ်ဟုတ်တူဖုန်းလာလေစပင်းရောင်းလိုက်ပြီထင်တယ်ဒီကောင်းရလားမသိဘူးစီကောင်းရမယ်တော်တော်လေးကောင်းဘူးလို့လားမသိဘူးဟုတ်တယ်ဟုတ်တယ်ဦးလေးစပင်းအရှိကြီးဆိုတော့ဈေးကောင်းရမှာလို့ပြောဟဲ့လားဟိုစပင်းရအရန်တန်တာပဲတဲ့နတ်မောင်ကြီးအရှိကြီးဆိုတော့ဈေးတွေအများကြီးပေးမယ်တဲ့ဟုတ်တယ်ဟုတ်တယ်ငါစပင်းကြီးကိုရောင်းစားလိုက်ရလားဈေးကောင်းရတယ်ဗောရရရော